Myanmar ဒီနေ့ကျွန်တော်ပြောပြမှာတော့ကျွန်တော်တို့ PicsArt software ကိုသုံးပြီးတော့ဒီ logo လေးတွေဆွဲတဲ့နည်းလေးပေါ့နော်ပြောပြပေးသွားမှာဖြစ်ပါတယ်။ Okay ကျွန်တော်တို့ PicsArt software ကို Play Store မှာလည်းကျွန်တော်တို့လွယ်ကူရနိုင်တယ်ပေါ့နော် Play Store မှာလည်းလွယ်ကူရတယ်။ဒါလို့ Mystery က Play Store ကမထောင်းခြင်းဘူး Premium version ပေါ့နော်ဒီတခြား Premium version တွေသုံးလို့ရတာလို့ရှင်နေဆိုရင်ဒီကျွန်တော်ရဲ့ CP မှာလာတောင်းလို့ရပါတယ်။ဒါမှမဟုတ်ကျွန်တော်ဒီ post ရဲ့အောက်မှာလည်းကျွန်တော် download link လေးချပေးထားပါမယ်။အခုကျွန်တော်တို့ PicsArt software ရပါပြီဆိုရင် PicsArt တွေကိုတို့တစ်ချက်ဝင်လိုက်မယ်။ PicsArt တွေရောက်သွားမယ်ဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်စသဖြင့်ဒီမှာအပေါင်းလက္ခဏာလို့ရှိတယ်။အပေါင်းလေးပေါ့နော်အပေါင်းလေးကိုတစ်ချက်နှိပ်လိုက်မယ်။နှိပ်ပြီးတော့ရင်ဆိုရင်ကျွန်တော်တို့က logo ဆွဲမှာဖြစ်တဲ့အတွက်တက်ပုံရဲ့ size ကိုရွေးရမှာပေါ့နော်။ဒီမှာ paste canvas ဆိုတဲ့ဟာလေးရှိတယ်။အဲကျွန်တော်တို့လိုချင်တဲ့ပုံရဲ့တက်ပုံ size ကိုဒီမှာရွေးတာပေါ့နော်။ရွေးတယ်ကျွန်တော်မရွေးချင်စိတ်ကြိုက်ထားခြင်းနဲ့ဆိုရင်ဒီမှာဆိုကျွန်တော်စိတ်ကြိုက် size ကိုရေးလို့ရတယ်ပေါ့နော်။အော်တိုရွေးခြင်းနဲ့ဆိုရင်ကျွန်တော်လိုချင်တဲ့ size လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီညလေးကိုတစ်ချက်ထောက်လိုက်မယ်။ Okay ကျွန်တော်တို့ပုံစရွေးပြီးသွားပြီပေါ့နော်ပုံစရွေးပြီးသွားပြီဆိုရင်ဒီဘက်ညာဘက်နားလေးဟာဒီမှာစက်ဝိုင်းပုံလေးရှိတယ်ပေါ့နော်စက်ဝိုင်းပုံလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့ကအဝိုင်းပုံ logo လေးဆွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ site ပေါ့နော်ဒီကောင်ရဲ့ site ကိုမလိုသလောက်လေးနဲ့ချိန်လိုက်မယ်ရှစ်လောက်ထားလိုက်ပါနော်ပြီးရင် okay ကိုနှိပ်လိုက်မယ်okay နှိပ်ပြီးကျွန်တော်တို့ကဒီဘက်မှာစက်ဝိုင်းလေးကိုစပြီးတော့ဆွဲမယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့သတိထားမှာကဒီ PicsArt က Pixellab လို့တော့မဟုတ်ဘူးပေါ့နော်စက်ဝိုင်းကိုကျွန်တော်တို့ adjust နည်းကိုနည်းနည်းလေးတော့ခတ်တယ်ပေါ့နော်အဲ့ဒါလေးကို quality လေးထားပြီးရလောက်ပါ okay ဒီကျွန်တော်နောက်ထပ်စက်ဝိုင်းလေးတစ်ခုထပ်ပြီးတော့ဆွဲမယ် okay ဒီနေရာမှာကျတော့ကျွန်တော်က size ကိုနည်းနည်းလေးထပ်ကြည့်လိုက်ပါနော် size ကို40နောက်ထားလိုက်မယ်ပြီးရင်နောက်ထပ်စက်ဝိုင်းလေးတစ်ခုထပ်ဆွဲမယ်ကျွန်တော်တို့ adjust ညှိမယ်နော်Okay ကျွန်တော်တို့လိုသလိုစက်ဝိုင်းလေးဆွဲပြီးသားဆိုရင်ဒီညာဘက်အပေါ်ဆုံးလေးမှာပေါ့နော်မြားလေးရှိတယ်မြားလေးကိုနှိပ်ပြီးတော့ edit image ဆိုတာလေးနှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့အလယ်မှာပုံတစ်ပုံထပ်ထည့်မယ်ပေါ့နော်ပုံတစ်ပုံထပ်ပြီးထည့်လိုက်မယ် Okay ကျွန်တော်ဒီပုံလေးကိုရွေးထားတယ်ပြီးကျွန်တော်တို့ဒီပုံလေးကိုအဝိုင်းလိုချင်တာဖြစ်တဲ့အတွက်ဆက်ဝိုင်းပုံလေးဖြစ်သွားအောင်ဒီညာဘက်လေးကိုနည်းနည်းဆွဲပြီးတော့ shape ပေါ့နော် shape ကနေပြီးတော့အဝိုင်းလေးယူလိုက်မယ် Okay ကျွန်တော်တို့ဝိုင်းလေးတစ်ခုရအောင်နော်ယူလိုက်မယ်ပြီးသွားရင်ကျွန်တော်တို့ save ကိုနှိပ်လိုက်မယ်ပြီးသွားဆိုရင်ဆက်ဝိုင်းပုံလေးရရပါတော့ဆက်ဝိုင်းပုံလေးကိုကျွန်တော်ဒီထဲမှာဘောင်လေးထဲမှာကြာအောင်ကျွန်တော်ထည့်ပါမယ် Okay ကျွန်တော်တို့ဆိုင်းပုံလေးကိုလိုလိုညှိပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့စာထပ်ရေးမယ်ပေါ့နော်စာကိုကျွန်တော်တို့ဆင်ပြေဟာလေးကိုရေးလိုက်မယ်အော်လေးတာပေါ့နော် Okay ပြီးကျွန်တော်တို့ဒီမှာ stroke လေးထည့်လိုက်မယ် stroke ကိုအမဲရောင်နော်အမဲရောင်ကိုနည်းနည်းလေးတော့ခများများလေးထည့်လိုက်မယ် Okay ဒီ font လေးကိုလူတော်တော်များများကြိုက်တယ်ပေါ့နော်ကျွန်တော်လာမြင်တယ်လူကြိုက်များတဲ့ font လေးပါအဲ့တော့ဒီ font လေးကိုဘယ်လိုထောင်းအောင်လဲဆိုတော့ကျွန်တော်ရှေ့မှာ font ထောင်းနည်းတွေနေရာခြားနည်းတွေတင်ပေးထားရပါတော့ဘယ်လိုဒီ font ကိုလိုချင်တယ်မထောင်းတတ်သေးဘူးဆိုရင်ကျွန်တော်တို့ Google မှာပေါ့နော် Google မှာ 𝙋𝙡𝙚𝙖𝙨 KRNဆိုပြီးတော့ရိုက်လိုက်ပါနော် 𝙋𝙡𝙚 font ဆိုပြီးထောင်းပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ PicsArt တွေက add font ကနေပြီးတော့အလွယ်တကူထည့်လို့ရပါတယ်တော့နားမလည်ဘူးဆိုရင်ကျွန်တော်အဲ့ဒီ font နေရာခြားတဲ့နည်းဗီဒီယိုလေးကိုကျွန်တော်ဒီဗီဒီယိုရဲ့အောက်မှာ link ချပေးထားပါမယ် Okay ကျွန်တော်တို့ font လေးရပြီဆိုတော့ logo လေးကိုအဆင်ပြေအောင်ထားလိုက်မယ် Okay ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီဘက်ကအမှန်ကြီးလေးကိုနှိပ်လိုက်မယ် Okay ဒါဆိုရင် logo လေးရရပါတော့ကျွန်တော်နောက်ထပ် color ထပ်ထည့်မှာ color ထပ်ထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ add photo ပေါ့နော် add photo ကနေပြီးတော့ကျွန်တော်တို့ထည့်မဲ့ပုံလေးတစ်ပုံကိုရွေးပေးမယ်ပေါ့နော်
ဒီပုံလေးကိုအပေါ်ကနေထပ်ပါပေါ့နော်။ပုံလေးကိုရွေးလိုက်မယ်ပြီးရင်ဒီပုံလေးကိုတစ်ချက်ပြည့်အောင်လေးထားလိုက်မယ်။ပြီးသွားပြီဆိုရင်ကျွန်တော်ဒီဘက်ညာဘက်အောင်းတာလေးမှာ F8 ရဲ့ပေးမှာပေါ့နော် blank ဆိုတာရှိရဲ blank mode ကိုသွားမယ်ပြီးရင်ဆက်ခွင်ကိုရွေးပေးလိုက်မယ်။ဆက်ခွင်ရွေးပေးလိုက်မယ်ဆိုရင်ကျွန်တော်တို့ color လေးကအထက်လေးကိုဖောက်သွားမှာဖြစ်ပါတယ်။ဒါလေးကိုကျွန်တော်တို့လိုချင်သလိုအရောင်လေးကိုညှိမယ်ပေါ့နော်။ Okay ကျွန်တော်တို့လိုသလိုလေးရပြီဆိုရင်ဒီညာဘက်ပေါ်ထောင်ကအမှန်ချစ်လေးကိုနှိပ်လိုက်မယ်ပေါ့နော်။နှိပ်ပြီးသွားရင်ရှေ့ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ PicsArt နဲ့ logo လေးတစ်ပုံရပါပြီပေါ့နော်။ Okay ဒီနေ့ကျွန်တော်ပြောပြခဲ့ရတော့ကျွန်တော် PicsArt သုံးပြီးတော့ဒီ logo လေးတစ်ပုံဆွဲပြထားခဲ့တာဖြစ်ပါတယ်။ Okay ဒီ PicsArt သုံးပြီးတော့နောက်ထပ်ဒီ Photoshop လုပ်လို့ရတာတွေ logo ဆွဲနည်းတွေကိုအများကြီးရှိသေးတယ်ပေါ့နော်။အဲ့တော့ကျွန်တော်နောက်ထပ်ဗီဒီယိုမှာဒီ PicsArt သုံးပြီးတော့ logo ဆွဲနည်းတွေ Photoshop တွေဘယ်လိုလုပ်ရမလဲဆိုတာလေးကိုပြောပြပေးမှာဖြစ်ပါတယ်။အားလုံးပဲနောက်ဗီဒီယိုမှာပြန်ဆုံပါမယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။